မမူတူရေဒီဆရာကြီးဥမမောင်တင်မဟာဝိဇ္ဇာရဲ့နှစ်တရာပြည့်မွေးနေ့အမှတ်ရစာရန်ဖတ်ပွဲကိုဒီဇင်ဘာလ10ရက်နေ့ကမန္တလေးမြို့ကုသိုလ်တော်ဘုရားဝင်တွင်မှကျင်းပပြုလုပ်ခဲ့ပါတယ်။ဆရာကြီးဥမမောင်တင်ဟာမြမသမိုင်းစာပေတူရေဒီတွေအတွက်စာအုပ်စာရန်တွေအမြောက်များကိုပြုစုရေးသားခဲ့ပါတယ်။ခါရမွေးနေ့မှာမိတ်ဆွေပေါင်းစင်းတွေကိုခေါ်ပြီးတော့အကျွေးမွေးကျွေးမွေးဆိုတာချုပ်ပွဲချင်ပွဲပေါ့။ဒါပေမဲ့တရားပြောမယ်ဆိုရင်တော့အဲသုံးမုံနဲ့ရှိမှုတွေစားတယ်။အဲ့လိုကျွေးခဲ့ပါတယ်။အဲ့လိုကျွေးရနေပြီးတော့နောက်ကြတော့မြတ်စွာဘုရားဟောကြားခဲ့တဲ့ပိဋကသုံးပုဒ်ထုထားတဲ့ကြောက်စာတွေဓမ္မပူဇာဆိုပြီးတော့ကြောက်စာတိုင်းအစီမိပူဇော်တဲ့အရင်ရှိချက်အဲ့နောက်ပိုင်းမှာတော့ဆရာမွေးနေ့မှာတွားရောက်လာတဲ့ပိဋကတွေစားတော့နေတော့မှဥဒ္ဒရရသည်ဘုရားဆရာတပည့်တွေကသူတို့လေးလာထားတဲ့အတိတ်တွေသူရည်သနာအကြောင်းတွေထုတ်ချုပ်ပြီးစကားအတူတူဖတ်ခဲ့ဆရာကြီးဥမမောင်တေဟာမန္တလေးမြန်နန်းစံကျော်ရွှေနန်းတော်ဘကိုးကမောစသာရီရွှေနန်းတော်အလောင်းမင်းတရားရဲ့နန်းမြေပုံသာမင်္ဂလာနန်းတော်ကြီးတို့ကိုပြုပြင်ရမှာရှင်းမှုမပြတ်ပြင်ဆင်ထိန်းသိမ်းဖို့ကူညီပေးခဲ့သူလည်းဖြစ်ပါတယ်။ဆရာကြီးဟာကျေးလက်ဘဝတရုတ်ကိုထင်ရှားပြသစေတဲ့ကြံပြားတွေဖြစ်တဲ့လွမ်းချင်း၊အိုင်ချင်း၊တရာချင်း၊ကောက်ဆိုက်တေး၊ဘုံကြီးတန်၊မောင်ထောင်တေးစတဲ့ကြံပြားတွေကိုလည်းစူးစီးထုတ်ဝေခဲ့ပါတယ်။2000နဲ့တခုနဲ့ဒီဇင်ဘာလ21ရက်နေ့မှာဆရာကြီးကွယ်လွန်ပြီးတဲ့အခါမှာလည်းပဲတပည့်တွေကနေပြီးတော့မှဒီဆရာကြီးရဲ့ကျေးဇူးကိုအောင်မေတ္တရာပြီးတော့မှမွေးနေ့ရောက်တိုင်းရောက်တိုင်းဆွမ်းကတ်တယ်အခုလိုဇရန်းနေဖတ်ကြတယ်ဒီစင်နာတွေကိုဆင်ကျင်းပခဲ့ပါတယ်ဆရာကြီးဥမ္မောင်တင်ကို1919ခုနှစ်မှာအဖအဦးဆန်ဦးအမိတော်မတို့ကမန္တလေးမြို့တိရိမင်္ဂလာပွဲကုန်းရက်မှာမွေးဖွားခဲ့ပါတယ်1963ခုနှစ်မှာဆယ်ရန်းအောင်မြင်ခဲ့ပြီးမန္တလေးဥပ္ပစာကောလိပ်မှာတက်ရောက်ခဲ့ပါတယ်1939ခုနှစ်မှာတော့ဥပ္ပစာအပိုင်းခါကိုအောင်မြင်ခဲ့ပါတယ်။ဆရာကြီးဟာမင်းအောင်ဆိုတဲ့ကလောင်နာမည်နဲ့ဘာသာပြန်ဝတ္ထုတို့တွေကိုလည်းရေးသားခဲ့ပါတယ်။ဆရာကြီးဥမ္မောင်တေမဟာဝိဇ္ဇာဟာ2001ခုနှစ်မေလ31ရက်နေ့ကရန်ကုန်မြို့မှာအသက်84နှစ်နဲ့ကွယ်လွန်ခဲ့တာပဲဖြစ်ပါတယ်ရှင်။